အင်ရှင်နိုင်ငံကအီကွေဒေါကိုနှစ်ဂိုးဂိုးမရှိနဲ့ရှုံးခဲ့တဲ့အတွက်တနင်္ဂနွေနေ့ကကာတာမှာကျင်းပနေတဲ့ကမ္ဘာဖလားအဖွင့်ပွဲစဉ်ကိုပရိသတ်ထောင်ပေါင်းများစွာစောစောစီးစီးထပြန်သွားခဲ့တယ်လို့အာဂဇာကွင်းအတွင်းက AFP သတင်းထောက်တွေကပြောပါတယ်။ဒိုဟာမြို့အပြင်ဘက်ကီလိုမီတာ50 31မိုင်ကွာဝေးတဲ့အယ်ခေါ်ရှိအယ်ဘတ်ကစားကွင်းဟာပွဲမစမီဖွင့်ပွဲအခမ်းအနားအတွက်ပရိသတ်ပြည့်သွားခဲ့ပြီးတရားဝင်လာရောက်ကြည့်ရှုသူ68,382 ဦးရှိခဲ့တယ်လို့ FIFA ရဲ့စာရင်းအရသိရပါတယ်။ဒေါ်လာ36ဘီလီယံအကုန်ကျခံပြီးဒီပြိုင်ပွဲအတွက်အထူးတည်ဆောက်ထားတဲ့မြေအောက်ယထာလိုင်းရှိရာကျေပြောလာတဲ့လူဆယ်ယထာဘူတာကိုလူထောင်ပေါင်းများစွာရောက်ရှိလာကြပြီးပရိသတ်တွေဟာသူတို့ရဲ့နောက်ဆုံးခြေလှမ်းအတွက်ဘတ်စကားတွေနဲ့လိုက်ပါလာခဲ့ကြပါတယ်။လုံခြုံရေးတပ်ဖွဲ့တွေသင်းမာနေပုံရပြီးဝေဖန်သူအများပြားကကမ္ဘာဖလားကိုဘယ်တော့မှကျင်းပခွင့်မပြုသင့်ဘူးလို့ဆိုတဲ့ဒီပင်လယ်ကွေ့နိုင်ငံကိုကမ္ဘာကတည်ထားကြည့်နေပါတယ်။ကြီးကျယ်ခမ်းနားတဲ့ကျင်းပရာနေရာကိုပရိသတ်တွေရောက်ရှိလာတာနဲ့ကလအုပ်တွေနဲ့မြင်းတွေဟာကွေ့ပတ်လမ်းစီတန်းစီနေကြပါတယ်။အီကွေဒေါနိုင်ငံမှာနေထိုင်သူအီကွေဒေါနိုင်ငံသားကာလို့စ်အယ်ဗာကဒီမှာနေရတာတကယ့်ကိုထူးခြားပါတယ်။အရှေ့လယ်ပိုင်းမှာပထမဆုံးကမ္ဘာဖလားပါ။ဒါကသမိုင်းဝင်ဖြစ်ပြီးအီကွေဒေါကအဖွင့်ပွဲစဉ်အတွက်ဒီကိုရောက်လာတာပါ။ရိုးရိုးတက်တာပြောရရင်တော့နည်းနည်းတော့ထူးထူးဆန်းဆန်းပါပဲ။တော်တော်စီနေတဲ့အတိုင်းအီကွေဒေါနိုင်ငံသားတွေရှိမယ်ထင်ထားတာတဲ့အများကြီးရှိနေတယ်။ဒါပေမဲ့ဒီအဆောက်အဦတွေအားလုံးကတော်တော်အလွတ်ဖြစ်နေပုံရပါတယ်လို့ပြောပါတယ်။ပထမပိုင်းမှာတင်ကာတာအသင်းကနှစ်ဂိုးဂိုးမရှိနဲ့ရှုံးနိမ့်ခဲ့ချိန်မှာပဲရာနဲ့ချီတဲ့ပရိသတ်တွေကွင်းတွင်းကနေစတင်ထွက်ခွာခဲ့ကြပါတယ်။ဒုတိယပိုင်းမှာပွဲကပြီးသလိုဖြစ်လာတာနဲ့အတူနောက်ဆုံးပွဲသိမ်းဝီစီမမုတ်ခင်တိပရိသတ်တွေကွင်းတစ်ဝက်ပြည့်နီးပါးလောက်တစားတဲ့တစားထွက်ခွာခဲ့ကြပါတယ်။ပွဲကတော့နှစ်ဂိုးဂိုးမရှိနဲ့ပြီးသွားပါတယ်။